အဲ့ဒါကနောက်ဆုံးနေ့ပေါ့နောက်ဆုံးနေ့မနေ့ရပေါ့ကျွန်တော်တို့မနေ့ရပြီးရတာနောက်ဆုံးနေ့မှာကအဲ့ကိုတိုးကဒီလိုပဲသူရောက်ချာဆိုတော့သူကထင်းခွဲတယ်အဲတစ်တိုက်တယ်ရေခတ်တယ်အဲ့ဘောလဲလုတ်တယ်ဂိုင်းလုတ်တယ်ပေါ့အဲသူကလုတ်တယ်ဆိုတော့အဲ့စီးမှာကအဲ့ဒီဟိုကလုတ်ရတဲ့ဟိုလည်းမြေကြီးပေါ့ရတဲ့စီးပေါ့မြေကြီးပေါ့ရတဲ့စီးမှာမြင့်မြတ်ကိုအဲ့ပေါက်ပြားနဲ့လိုက်ခုတ်တာသူ့ကိုစလို့ဆိုပြီးပေါက်ပြားနဲ့လိုက်ခုတ်တဲ့စီးမှာပြီးသွားပြီပေါ့လိုက်ပြီးသွားတဲ့အချိန်မှာသူကပေါက်ပြားကိုသူကမကင်တတ်တော့ကင်ထားလိုက်လက်ကိုကင်ထားသူဖနှောင်းနဲ့သူ့ပေါက်ပြားအသွားနဲ့သွားချိန်ပြီးတော့ကွဲသွားတာပေါ့ကွဲသွားတော့အဲ့ဒါချက်ချင်းပဲရွာမှာလည်းဈေးကန်းပါညာမရှိပါဘူးကို့ထုံးစံတိုင်းလက်ပူတိုက်ပြီးတော့ဟိုဦးဝဲသူသူ့ပါလာတဲ့ရေမွေးပါညာနဲ့ဖြန်းအနာကိုချက်အောင်လုပ်ပါညာပြီးသူ့ကိုနားခိုင်းပေါ့ပြီးတော့မှကျွန်တော်ကတခြားစီးသွားရိုက်ပြီးတော့မှဒီဇက်ကိုသူ့ရဲ့ဆိုင်ကိုပြန်ရိုက်ပေါ့အဲသူတို့တန်ယုံလေးတွေဖြစ်ခဲ့တယ်နောက်ပြီးတော့အဲ့ဒီနောက်ဆုံးရိုက်တဲ့စီးမှာပဲသူတို့ရွာသားအချင်းချင်းပြဿနာတက်ပြီးတော့ငှက်ကြီးတောင်ဓာတ်တွေနဲ့ရှူတင်မှာခုတ်ကြလို့ကျွန်တော်တို့ရှူတင်နားလိုက်ရသေးတယ်ပြီးမှကျွန်တော်တို့ပြန်ပြီးတော့ပြန်တည်ရတာပေါ့နော်အဲကျေးဇူးတင်တာတော့အဲရှူတင်မှာမခုတ်သူတို့ချင်းချင်းမခုတ်မိလိုက်တာကျေးဇူးတင်ရမှာဖြစ်နေတကယ်လို့ဒါခုတ်တာခုတ်လိုက်လို့ရှူတင်ရပြတ်သွားပြီဟုတ်တယ်ပေါတူကသူတို့တကယ်ကိုလည်းအလုံးလုံးနေတဲ့ပေါတူဖြစ်တဲ့အတွက်သူကအသွားအမြဲတမ်းလှုပ်လှုပ်နေတော့အသွားမြည်နေတာပေါ့နော်အဲ့တော့ तू ကပေါတူမကင်တတ်တော့ပေါတူကသူ့ဘက်ကိုလှဲ့ထားတော့ तू ဖနှောင်းနဲ့လမ်းလျှောက်တဲ့အချိန်မှာဖနှောင်းနဲ့ညှိပြီးကွဲသွားတာဟုတ်ကျွန်တော်ရိုက်ဖို့စိတ်ကူးရင်နဲ့ထဲရတကားပေါ့လေအဲ့ဒါရိုက်ခွင့်ရခဲ့တယ်ပေါ့ရိုက်ရတဲ့အချိန်မှာလည်းအဲမြင့်မြတ်နောက်ပြီးတော့ဟိုကိုဒင်မောင်ဝင်းနေရမြင့်မြတ်ကိုဒိုးနေရအင်ဒရာကျော်စင်နောက်တစ်ခါဒါဖြူဖြူမြင့်နေရကမခိုင်လေးအဲတခြားဇက်ဘုဇက်ရန်သေဥဆောင်တွေအားလုံးကအဲကျွန်တော်လူကျင်သောဇက်ကောင်ယူမဘွားကြားတဲ့မျက်ရည်ဝတ္ထုတွေကဇက်ကောင်တွေဖြစ်ကြပါတယ်အဲ့အတွက်လဲကျွန်တော်ရိုက်ခဲ့ရတာတွေကျွန်တော်ပင်မန်းနေပြီးတော့နေရထိုင်ရတာလဲပင်မန်းနေဟိုဘက်ရိုက်တဲ့ရွာဆိုရင်လဲကျွန်တော်တို့ကဟိုဆိုင်ကယ်တန်းခြေကျင်တန်းရည်တွေဖြတ်ချောင်းတွေဖြတ်သွားတာအဲ့လိုတော့ပင်မန်းခဲ့ပြီမဲ့လဲကျွန်တော်ရိုက်ချင်တဲ့ကျွန်တော်လူကျင်တဲ့အယုတ်တွေရတဲ့အတွက်ကျွန်တော်ကျင်းနေနေပါတယ်ဗျဟုတ်ဟုတ်ပါကဲကိုတိုးပေါ့တကယ်မို့တက်တယ်ဘယ်တက်တယ်တော့စိတ်ပဲစားနေတကယ်ရောကိုတိုးဖြစ်ခဲ့လားဟုတ်ကဲ့ဒီကျွန်တော်ကားရဲဇက်ကောင်တွေအားလုံးကျွန်တော်စိတ်ကြိုက်ဇက်ကောင်တွေဖြစ်ခဲ့ပါတယ်ဗျဟုတ်ဒီကားလေးကပေးသက်ကြိုက်မဲ့ပေးသက်ကြိုက်တွေးမဲ့ရုပ်ရှင်လေးဖြစ်ပါလိမ့်မယ်လို့ကျွန်တော်ယုံကြည်သွားနေပြောရပါတယ်နောက်ပြီးတော့ဆရာတင်ညွန့်ရဲ့စာဖက်ပေးသက်တွေလည်းအဲဒီဇာကားလေးကိုကျင်းနေလိမ့်မလို့ထင်ပါတယ်ဘာလို့လဲဆိုတော့ဟိုဝိထုတွေကဝိထုနဲ့ရုပ်ရှင်ဝိထုကိုရုပ်ရှင်ပြည့်ရိုက်တဲ့အချိန်မှာဝိထုတွေအားဟာဒီအကုန်လုံးပါအောင်ရုပ်ရှင်မှာထည့်လို့မရပါဘူးဘယ်သူမှလည်းထည့်ပြီးတော့မရိုက်ခဲ့ကြပါဘူးကျွန်တော်တို့လည်းဒီလိုပါပဲဟိုစာဖတ်ပိသက်ကဝိထုဖတ်ရင်စာဖတ်ပိသက်ကဝိထုအရသာဒီတက်ရုပ်ရှင်ကြည့်တဲ့အချိန်မှာစာဖတ်တုံးကအရသာနဲ့ရုပ်ရှင်ကိုလာရောလို့မရဘူးပေါ့နော်အဲ့တော့ဘာပဲပြောပြောဝတ္ထုထဲမှာပါတဲ့သောအကြောင်းအရာပါတဲ့သောအခြေအနေတွေအများကြီးပါပြီးတော့ဝတ္ထုအရသာမပြတ်ဖဲနဲ့ပြည့်သက်အကြိုက်တွေ့စေမဲ့ရုပ်ရှင်လေးတကားဖြစ်လိမ့်မယ်လို့ကျွန်တော်ယုံကြည်ပါတယ်လို့ဟုတ်ပါဘူးကျေးဇူးပါဟုတ်